အားလုံးပဲမင်္ဂလာပါရှင်။နှွေဦးမောကွန် Supreme Legend YouTube Channel ကနေနှွေထွေးစွာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခေါက်မှာတော့ကလောင်ရှင်နိုင်နေရဲ့စစ်ရှောင်းကစာသင်ကျောင်းဆိုတဲ့ကြပြားလေးကိုရွတ်ဆိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ခံစားနားဆင်ပေးကြပါဦးရှင်။ဆစ်ရှောင်းကစာတင်ကြောင်းပန်းကလေးများပွင့်တော်မီဖူးတံဝင်လူကြီးနေကြီးမာရွှေရီလာငါတို့စာတင်ကြောင်းနေရွဆုံနေကြတဲ့ကြပြားရဲ့အတန်းငါနားထဲမှာပဲ့တင်ထပ်နေပြန်နေကြားရတဲ့အတန်းလှမ်းမျောကကြည့်မိတော့မိုးကအစိမ့်တွေအောက်ကဖြစ်တယ်လို့ထိုးထားတဲ့ရွက်ပြင်းတဲမှာကလေးငယ်တွေရွဆုံနေကြတာမြမဖက်စားတဲ့ကကပြားတပုတ်ပါလားဘဝရဲ့ပထမလူမန်းတိတ္တဆာမှာကစားမယ်စားမယ်ဒါပဲတိတဲ့လူမမဲကလေးငယ်တွေကအဖိုးငောင်လေးပဲရှိသေးတယ်လေပွင့်လန်းဖို့အားယူတဲ့ဒီပန်းတွေကစစ်အာဏာရှင်ရဲ့ကျမဆိုးနဲ့မိခင်ရဲ့ရင်ခွင်မှာအေးချမ်းစွာခေါင်းထိုးနေခွင့်မရခဲ့တဲ့ဒါကစစ်ရှောင်းစခန်းကကလေးငယ်တွေပါစာနာသူကကူညီညာတာသူဖေးမှလို့နောက်တက်လာမယ့်အနာဂတ်လူငယ်ဒီကလေးတွေရဲ့ဘဝအစစာတင်ကြောင်းကမပြေဆုံးအမိုးအကာမလုံးကျုံရှာပေမဲ့ငယ်ရွယ်စဉ်ပညာရေးကိုမနှောင့်နှေးရအောင်ဂိယုနာကိုရှေးရှုပြီးသင်ကြားကပြုစုပေးနေရှာတဲ့စာတင်ကြောင်းကလေးပါစာတင်တဲ့ဒီကြောင်းလေးကဝိဟင်ကလေရင်လာရင်သင်္ကန်းစာတွေကိုခဏရက်ကျောင်းဝန်းကပြေးကထွက်လို့ပုံးကူရကရုတ်ချင်းထဲမှာရှောင်းတိန်ကနေရရှာသေးရဲ့ရတ္တမအေးရတဲ့စာတင်ချင်းကတနေ့တာအမြန်ကုန်ပါစေသားလို့ကြိတ်မိတ်ကဆူတောင်းနေရရှာတာလဲစစ်ရှောင်းကစာတင်ချောင်းလေးပါကလေးငယ်ချင်းတူကြပေမဲ့ဘဝဖြစ်စဉ်မတူညီတာကြောင့်မျိုးပြကကလေးငယ်တွေလိုသူတို့လေးနေကျင်တာပေါ့ဒါပေမဲ့အာနာရှင်စစ်ဘလူးကြောင့်ရဲရွာကိုစွန့်ခွာစစ်ဘေးကိုရှောင်းကားတောတောင်ထဲမှာနေရတာမသိနားမလဲသေးတဲ့ဒီကလေးငယ်တွေပါခက်ခဲတဲ့ဘဝတွေကြာကရုန်းကန်ကနိုးထလာမယ်နောင်မျိုးစိတ်ရဲ့အနာဂတ်လူငယ်တွေရဲ့စာဖတ်တမ်းညံစီနေတဲ့စစ်ရှောင်းကစာသင်ကျောင်းကလေးပါ90အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ရှင်။နောက်ရက်တွေမှာလည်းဘလို့ကြပြာရသစာပေတွေကိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်နားဆင်ပေးကြပါဦးရှင်။